ရှင်မြတ်ဖေဟာဆရာတော်တစ်ပါးကိုလျှောက်ပြီးနောက်တစ်ပါးအတွက်လူခဲ့ပါတယ်ဖေဟာအရှိတပါးကမပေးပဲသူသုံးလိုက်လို့ရှိရင်အဲဦးစင်းအနေနဲ့ဘလို့အပြစ်ဖြစ်ပါတယ်ဖေဟာတည်ခြင်းရောလျှောက်ထားရခြင်းဖြစ်ပါတယ်ဖေဟာအဲ့တော့သုံးတဲ့ယဟန်ရဲ့စိတ်နဲ့ဆိုင်တယ်သုံးတဲ့ယဟန်ကဟိုယဟန်နဲ့ယင်းနီးလို့သူကနော်ယင်းနီးတဲ့သဘောမျိုးနဲ့ဩငါသုံးလိုက်ရင်လည်းသူကငါ့ကိုသဘောတူမှာပါလေဆိုတဲ့ပါဠိလိုခေါ်မျိုးဝိတာတက္ကဟလို့ခေါ်တယ်ယင်းနီးတဲ့သဘောမျိုးနဲ့သူသုံးတယ်ဆိုရင်တော့သူမှအဘယ်မသိဘူးဒါပေမဲ့ဟိုပုဂ္ဂိုလ်ကတိသွားတယ်တိသွားတဲ့အခါအယောတောင်းတယ်အရှင်မြတ်တပည့်တော်ဟာကိုပေးပါလို့ပြန်တောင်းတယ်ဆိုပေးရမှာမပေးရင်ပါလာစီကကြာမယ်ဟိုတန်ဖိုးပေါ့နော်တော့တန်ဖိုးအနေများပေါ်တော့ဆိုင်တာပေါ့အဲ့တော့ယင်းနေတဲ့စိတ်နဲ့တုံးတာဆိုရင်တော့အပြစ်မရှိဘူးသူယင်းနေတဲ့နေရာမှာလည်းသူငါ့ကိုပေးမှာပါသဘောတူမှာပါငါတောင်းရင်လည်းသူကျင့်သက်မှာပါလေဆိုတဲ့စိတ်မျိုးနဲ့တုံးတာနောက်တစ်ခုကခဏငါတုံးတာသူ့ကိုငါပြောပြမယ်သူကျန်ငါတောင်းမယ်ဆိုတဲ့စိတ်နဲ့တုံးတာအဲ့လိုမှမဟုတ်ဘူးတမင်တွေကခိုးတဲ့စိတ်နဲ့ तू မသိခင်ငါအသားလေးခိုးတော့လာ तू မသိပါဘူးဆိုတဲ့မယိုးသားတဲ့စိတ်နဲ့တုံးရင်တော့အဲ့ကလေးကအဘက်တဲ့မေးအဲ့တော့မယိုးသားတဲ့ဆုံးတာမယိုးသားတဲ့စိတ်နဲ့တုံးတာလားဒါမှမဟုတ်အငားသဘောမျိုးနဲ့တုံးတာလားယင်းနေတဲ့စိတ်နဲ့တုံးတာလားအဲ့သုံးမျိုးရှိတယ်ဘောနော်အဲ့တော့အငားစိတ်နဲ့တုံးရင်အဘယ်မသိမ့်ဘူးနောက်ယင်းနေတဲ့စိတ်နဲ့တုံးရင်အဘယ်မသိမ့်ဘူးအဲ့တော့ဒါမှမဟုတ်ဟိုဘက်ကတိသွားတဲ့အချိန်မှာပြန်တောင်းရင်ပေးဖို့ပေးရမှာမပေးတော့ဘူးလို့ဆုံးဖြတ်ချင်ရင်တော့သူအဘယ်သိမ့်ပြီနော်